ฮีโยวาลงเบย์มิงกลับบ้าออตูบาลานสักคนในเย็นในยังเงี้ยนี่ไปอัตุตรีมีกูปัจจุบันส่งดูยินดูสินที่เซตต่อมาพี่บาร์เร่พี่มาโนวิดีโอเลยเลยจี้อามาพี่บาร์เร่จโน่ชั้นเอลก็ไลค์สับสไครต์มิลล็อกเตยินเจ้าเปียวปีร้องลงปีจาวาลงปัจจุบันส่งต้องสุดจิมบาร์เร่ด้าสุอินดอตตินเลยด้วยสัจใจอ๋อออตูบาลานสิยันเนด้วยมักวยตายยินันชอมยอนเนด้วยเตปวยนจิงพี่ปัวปีอาจารย์เพชรสิกองสีสิกองเตซุงกิจัง People Defend for Yinan Chong PDF มาตาวินชีตุตุก็เปียวสู่ทาวาเร่กองไล่เด็ดตะเดนนอกตะเดนจะเซในสักคนสิสินเยออมมีมูยาสิชิมาปีตุลุทุเนตุลายเยตะพุ่ยมียปูปองส่องเยเคชินจังพิปีสิสินเยกาลาอดวินตันตับดอเทียนเอลีกะสิกองสีตะสคันตรียางาสิโจเมียวสินเมียวติงไปยาสิกิจังเทียนเอลีเปียวเยสุคุณชีตุลุยเยอุกะเปียวสู่ทาวาเร่กองไล่เด็ดตะเดนนอกตะเดนออกตุบาลสักคนในเย็นนั้นสินายคุยวันจินด้วยมันเลยได้งานสมยุนี่งานมีอาชีพสักมาทั่วลาดีสิกองสีสิจังกูสนายประพิษปิกเกะยาสิคุยนกองตีส่งดีหูตีสียาวารีกองไล่เด็ดตะเดนนอกตะเดนสิคุยด้วยยานเนจีวิญญาณเนียอยู่คู่ขันเนเดยักไคปีเนอันเนาเปอส่วนสงกามองดูในชาซองเย่นักข่าวงาฐานะเจ้ากูอารักันตัดโตเอเอกาอภิเตตุสิสินเตคัยนิยามาข้าใจนี่โดยแท้ดีกันเน่มันเน็มาเตปวยปินทันเน่เดลุติสิยาบาร์เอสิกองสิตะกะเล่เจฟไฟตาตงสิเน่ดีเน่มันเน่ยะอชิงกะเดกะลาปีคุขันเตคัยนิเดลุติสิยาบาร์เอมองดูนักข่าวงาฐานะเจ้ากูเอเอกามัจจากินยาชิโตมาพิบาร์เอกองไล่เตตตินุตตินออตุบา26ရက်နေ့ည7:00နာရီခွဲခန့်မှာရခိုင်ပြည်နယ်ရှစ်တွေမြို့ပင်ကလေရင်နဲ့ပုံချေတံတွေကိုကြားရပြီးနောက်လက်နက်ငယ်အပြန်အလှန်ပစ်ခတ်တံတွေကိုလည်းကြားခဲ့ရတယ်လို့ရှစ်တွေမြို့ခန့်တွေကပြောဆိုထားပါတယ်ရှစ်တွေမြို့မှာလည်းတိုက်ပွဲတွေဖြစ်တယ်ဆိုတာကတော့သိချပြီးပေါ့ကွာ2025မှာတော့ရခိုင်ပြည်နယ်မှာစစ်ခွဲကင်းစင်းတဲ့နေရာဖြစ်မယ်လို့ကျွန်တော်ကသုံးသပ်ချင်ပါတယ်နောက်တည်းတနင်္သာရီတိုင်းပလိုမြုပ်နေအတွင်းစီပီထောင်စုလမ်းတလျှောက်ဖြစ်ပွားနေသည့်တိတ်ပွင့်များကြောင့်စစ်ဘေးရှောင်နေရသည့်ဒေသခံများ၏နေအိမ်များကိုစစ်ကောင်စီစစ်ခွေးများကဖောက်ထွန်းကာစိုက်ကယ်နှင့်အပူတံပစ္စည်းများကိုယူဆောင်နေကြောင်းဒေသခံတချို့ကပြောဆိုထားပါသည်။တခုတွေလည်းတခုတွေခူးမှာပေါ့သူတို့မခုမတူခူးမှာလည်းမြန်မာနိုင်ငံမှာမြန်မာနိုင်ငံမှာတခုမရှိဘူးစစ်တပ်မရှိရင်တခုပြုတ်သွားမယ်အဲ့ဒါပဲနောက်တည်းအော်တိုဘာလာ29ရက်ဒီနေ့မနေ့ပိုင်းတွင်စကိုင်းတိုင်းကလေးမြုပ်တောင်ပိုင်းထူမာကျေးရွာနီးကင်းလေနေတဲ့စစ်ကောင်စီစစ်ခွေးမြောက်ကိုတိုက်ခိုက်ခံရပြီးစစ်ကောင်စီစစ်ခွေး9កောင်တေဆုံးခဲ့တယ်လို့သိရှိရပါတယ်။កောင်လိုက်တဲ့တင်းအော်တိုဘာလာ29ရက်နေ့ရဲ့ညနေပိုင်းအထူးတင်ကတော့ဒီလောက်ပါပဲ။ကေဒါဆွန်တော့ကျွန်တော်တို့ပထမဆုံးစစ်ခွေးတွေအတွက်ဒီဗီဒီယိုကိုချက်လောက်ရှုချက်ရအောင်မင်းတို့အမေတော့မင်းတို့တလောက်ဖြစ်နေရင်နဲ့မင်းတို့ထောင်ထဲလိုက်သွားလေတဲ့ငါတို့အမေကထောင်ထဲမှာဆိုရင်လဲမင်းတို့အဖေလဲထောင်ထဲမှာပဲဟဲ့ငါတို့အမေကအကျင်းထောင်ထဲမှာဆိုရင်မင်းတို့အဖေကအကျဲချုပ်ပေါ်ရဲ့မင်းတို့အဖေမင်းရောက်လိုက်ကိုဘူးရဲကနေထွက်လို့ရေးလားဟဲ့မင်းတို့အဖေကိုမေမင်းရောက်လိုက်လေလေဟဲ့အကျဲချုပ်နဲ့မိကြတယ်မဟုတ်ဘူးလားဟဲ့ဘင်းနေရကိုပေါ်တင်သွားလို့ရေးလေရဲ့နရောတမရောကကိုမေရေငါတို့ရဲ့အမေကိုနရောတမရောကကိုရခွေးချက်ခွေးချက်ကြံပြီးတော့နေထောင်ထဲထည့်ထားတာလေရဲ့မတူရင်မတူနဲ့ရဲ့တမရောကကိုရေရေငါတို့အမေလည်းထောင်ထဲမှာဆိုရင်မင်းတို့အဖေမင်းတို့ပထွေကိုလုံးလည်းထောင်ထဲမှာပဲလေရဲ့အကျဉ်းချုပ်နဲ့အကျဉ်းချုပ်ပဲကွာဝါရနော်ပြောတော့တာမိတ်ဒီကွာဒါဘာမိတ်လဲငတို့လိုင်ကတမတလည်းဖြစ်စီဥစီချောက်လည်းဖြစ်ပြီးတော့ဆံဘာဖြစ်တယ်လေကွာတုံးနေရကွာတူသွားနိုင်တဲ့နိုင်ငံကပြမလဲခုအခုတယောက်ပြီးသွားမယ်တုံးနှစ်အတွင်းမှာတယောက်ပြီးမှာပဲခုသွားမယ်ဒါတော့မတည်ချဘူးတခြားနိုင်ငံသွားလို့ရလားဘယ်သွားလို့ရမလဲဘသူမှမခေါ်ဘူးကြောက်တာကြောက်တာခွေယူဆိုတာဘသူမှမကြိုက်ဘူးလေခွေယူဆိုတာကြောက်ကြတယ်လေခွေယူကိတ်မှာကိုကြောက်ကြတယ်ဘသူမဆိုကြောက်ကြမှာပေါ့တုံးရင်ချင်းတွေလည်းခွေယူကိတ်မှာကိုကြောက်ကြမှာပဲအဲ့တခြားနိုင်ငံတွေကလည်းဒီခွေယူကိုမခိုရေးဘူးအားလည်းမပေးဘူးထောက်လည်းမခံဘူးကွာပြောသွားတာတားမှန်ပါတယ်ဒါလေးစားပါတယ်ညီကိုဒါဆိုရင်တော့ no video တယောက်ပေးတဲ့ဖြီအားမြုပ်ပိုင်းမှာမိုက်တက်တွေလိုက်နာမလားတစ်ချက်လောက်ရှုချက်ရအောင်
ตียวกาคู่ยะไปมาบ่เลยปูพี่รอที่ตียวเมียนมาเนเซ่มาชื่อเดดิเหมี่ยวไปมหาเมตตัดดิปอมาที่ซีเยနိုင်ငံเยยะพี่อาเป้มูริปูพี่ลุบลาราตุยาบ่ดิยะไปมาปูพี่รอลุบลาราโตเมียนพี่ลุบลาราตุยาบ่เลยดิฉินีดิเนี่ยปะตัดพี่รอล่ะดิเหมี่ยวไปมหาเมตติเนี่ยภွဲซี้ท่าได้ FPNCC ภွဲဝင်ตะชั่วก็เลยเราดาอติปุไปท่าได้บ่เลยสรอกအတျုပ်ကဘာကြောင့်ခုလိုဖိအားပေးမှုတွေဆက်တိုက်ညှင့်တင်ပြီးတော့လုပ်နေတာလဲဆိုတာ ਨੇ ပတ်သက်ပြီးတော့အရင်ဆုံးဆဆွေးနွေးပြပါဦးဟုတ်ကဲ့တျုပ်ကတော့နိုင်ငံရေးဝန်ကြီးဝန်ကြီးရဲ့ကိစ္စနောက်ပိုင်းမှာအေးအိုတွေကိုမြောက်ပိုင်းအုပ်စုတွေကိုအတိုက်ခံတွေကိုပို့ပြီးဖိအားပေးရတယ်လှုပ်လာတာကျွန်တော်တို့တွေ့ရတယ်အဲ့ဒီထက်မှမှဖြတ်ငါးပြတ်ဆိုပြီးတော့လှုပ်တာကျွန်တော်တို့တွေ့ရတယ်ပြီးတော့အဲ့ထက်မှကုန်ပစ္စည်းတွေကအစစေဝါတွေကအစပေးဆိုတာတွေကျွန်တော်တို့စပြီးတွေ့ရတာဖြစ်တယ်အဓိကကတော့ဝရေကိုကန့်ရေ KNY ကချင်ရေ DNL ရေအဲ့ဒီအုပ်စုတွေကအဓိကတရုတ်ရဲ့ဖိအားကိုအဓိကခံရတဲ့သူတွေလို့ကျွန်တော်တို့ပြောလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဩဂုတ်လ28ရက်နေ့ကတရုတ် Special Envoy ပေါ့နော်တင်ရှိကျင်တဲ့ဒီဝါခေါင်းဆောင်တွေတွေ့ဆုံမှုမှတ်တမ်းကိုတေချာပြန်ပြီးဖတ်ကြည့်မယ်ဆိုရင်အဲ့လိုဖိအားတွေပေးတော့မယ်အကြီးကျယ်ပေးဆုံမှုတွေလုပ်မယ်ဆိုတာလဲ warning သဘောမျိုးတို့ကြိုပြီးတော့ပြောထားပြီးသားဖြစ်ပါတယ်ဆိုတော့အဲ့နောက်ပိုင်းမှာပဲကျွန်တော်ထပ်ပြီးတွေ့ရတာကတော့ဒီ NUG PDF ပြီးတော့အနောက်နိုင်ငံအစိုးရတွေနဲ့ဆက်သွယ်မှုတွေရပ်တန့်မှုဆိုတဲ့ဖိအားပေးမှုတွေအစတရုတ်ကလှုပ်လာတာကိုကျွန်တော်တွေ့ရဖြစ်ပါတယ်ဒီလိုမျိုးတွေလည်းအရင်တော့ရှိခဲ့ပူပါတယ်ဒီအနောက်တကားစိတ်ဝင်မှုတွေတရုတ်ကစိုးရင်ထိတ်လန့်တာတွေပေါ့နော်ဆိုတော့နောက်တစ်ခုကတော့ဘာကြောင့်လဲဆိုတော့မြန်မာပြည်အရေးကိုကြည့်တဲ့အခါမှာတရုတ်အစိုးရအနေနဲ့အရင်တော့စစ်ရေးတိုက်ပွဲတွေကအထွေးကိုအဟောင်းနေတယ်ပဲချင်းကန်နေတဲ့ပုံစံတော့ကျွန်တော်တို့ပြောလို့ရပါတယ်။ဒါတရားဒီနေ့ဒီဘက်ခင်မှာတော့ဒီနေ့ဒီဘက်ခင်မှာဘလောက်ဒီဒီပရက်ရှာတွေအလုပ်ဖြစ်မလဲဆိုတာကျွန်တော်ထပ်ပြီးတော့တွေ့ရမယ်။စောင့်ကြည့်ရမှာလည်းဖြစ်တယ်လို့ကျွန်တော်ထင်တယ်။နောက်ဆုံးတစ်ခုကတော့1027 part 2အပိုင်း2ကိုတရုတ်ကလုံးဝလက်မခံဘူး။လာရှိုးကိုတင်တဲ့ကိစ္စတရုတ်ကလုံးဝလက်မခံဘူး။လာရှိုးပြန်ပေးဖို့ကိုလည်းတရုတ်က VR ပေးတာမျိုးကျွန်တော်တွေ့ရတယ်။ဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်တရုတ်ကဖီအားပို့ပြီးတော့ကြည်လာတယ်။ဝန်ကြီးခေစင်အပြီးမှာအာတရုတ်ကနေပြီးမြန်မာပြည်ပေါ်မှာထားတဲ့သဘောထားတွေကစစ်ကောင်စစ်ဘက်ကိုပို့ပြီးတော့အထီးကျရက်တည်တယ်ဆိုတာကျွန်တော်တို့ပြတာဖြစ်ပါတယ်။နိုင်ငံညာကွင်ကြီးဝန်ကြီးရဲ့ခေစင်နောက်ပိုင်းမှာဖြစ်လာတဲ့ဖြစ်စဉ်တွေပေါ့။ဘုံကျဲတဲ့နေစဉ်ပို့ပြီးတိုးလာတယ်။အာပြီးတော့အာတရုတ်ပြည်ကနေဝယ်ထားတဲ့ drone တွေနဲ့တိုက်ခိုက်မှုတွေပို့ပြီးတော့များလာတာကျွန်တော်တို့တွေ့ရတယ်။အာဒါတွေတောင်ပိုင်းမှာရောမြောက်ပိုင်းမှာရောဖြစ်တာတွေ့ရတယ်တောင်ပိုင်းမှာပို့ပြီးတော့များလာလားဆိုတော့30ချက်တချို့လည်းထွက်လာတာမျိုးရှင်တွေ့ရတောင်ပိုင်းဆိုတာကျွန်တော်ပြောချင်တာကတော့ဒီကရင်နဲ့ကယားပြည်နယ်တွေပြောတာပေါ့နော်နောက်တစ်ခုကထူးခြားတာတစ်ခုကတော့ဝုဒလင်မှာရှိတဲ့လူသက်ပွဲပေါ့အဲ့ဒါကိုတတ်သွားတာကလည်းမြန်မာစစ်တပ်ကဖြစ်တယ်ဒါပေမဲ့တတ်ဖြတ်တဲ့ပုံစံကိုကြည့်မယ်ဆိုရင် revenge killing လို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကတော့လက်စားချေတတ်ဖြတ်မှုပုံစံပြောတော့ဆန်တယ်လို့လူမဆန်တဲ့တတ်ဖြတ်မှုတစ်ခုပေါ့ဒါမျိုးတက်ဖြတ်တာလည်းမြန်မာစစ်တပ်ဖြစ်နေတာကိုကျွန်တော်တို့တွေ့ရ Revenge style killing ဆိုတာလက်စားပြန်ချေတာပေါ့လက်စားပြန်ချေတဲ့ခါမှာလူမဆန်တဲ့ဟလာလက်စားချေမှုမျိုးဒါမျိုးကိုလက်နက်ကင်တက်တစ်ခုကလက်နက်ကင်အုပ်စုတစုကလုံးလို့ရတယ်ဒါပေမဲ့တက်မတော်တစ်ခုစစ်တပ်တစ်ခုကစီကနှချဖွဲ့စည်းထားတယ်ဆိုတော့စစ်တပ်တစ်ခုကလုံးမရှိပါဘူးအကြောင်းလဲဒါမြန်မာစစ်ကောင်စီကိုအကြမ်းဖက်တက်ဟလာစစ်ရာဇမှုတွေစစ်ရာဇဝတ်မှုတွေကျူးလွန်နေတက်လို့နိုင်ငံတကာအောင်ပြည်တွင်းအောင်ပြည်ပအောင်ဆစ်ဆွဲနေတာဖြစ်တယ်ဒါဆိုဆန်းနေတာအတွက်ကိုထပ်ပြီးအချက်လက်ပေးတဲ့အဖြစ်အပျက်တစ်ခုဝန်ထဲဆိုင်ကောင်းတဲ့အဖြစ်အပျက်တစ်ခုလို့ကျွန်တော်တို့ပြောလို့ရပါဒါတွေကလည်းဒီတက်ကတ်အွန်လိုင်းတက်တွေကိုဖိအားတွေပေးပြီးနောက်ပိုင်းမှာပို့ပြီးတော့ရက်ဆက်မှုတွေပို့ပြီးတော့ပြောပါလာတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒီဗီဒီယိုကို full net ကြည့်ချင်ရင်အရာဥတီထပ်မှကြည့်လို့ရပါတယ်နော်ကျွန်တော်ကကြိုက်တဲ့နေရာကိုယူသွားတာဖြစ်ပါတယ်တရုတ်ကဘလောက်ပဲဖိအားပေးပေးလိမ့်နာတဲ့တော်လိုင်းရဲ့တက်ဖွဲ့တွေကတော့ကျွန်တော်ကပြောပြမယ်ခင်ဗျားတို့ကဒါပေးရမယ်လို့ပြောပြချင်တယ်ခရရတော့တေးချပါတယ်လိတ်နာမှာမဟုတ်ဘူးဖီအားတွေလည်းဘလောက်ပဲပေးပေးသူကစိဆက်တော့မှာဖြစ်ပါတယ်လို့ကျွန်တော်ကတုံးတက်ချင်ပါတယ် TNLA လည်းထပ်တူပဲဒီလိုပဲတုံးတက်ချင်ပါတယ် MNDA အနေနဲ့ကျွန်တော်ပြောပြမယ်ဆိုရင်တော့မတည်ဘူးလို့ပြောရမှာပေါ့ကွာဒါပေမဲ့ဒီနေ့အကျရင်ကျွန်တော်တို့ဖက်မှာပါလာမယ်လို့ကျွန်တော်တုံးတက်ချင်ပါတယ်တရုတ်ကကျွန်တော်တို့ between ship မှာစစ်ခွေတွေကိုဘလောက်ထုတ်ပတ်တာလဲဆိုတော့ကိုတစ်ချက်လို့ပြောပြမယ်နော်မြန်မာမျိုးပြောဖို့တစ်ခုပဲပြောပြမယ်အခုစစ်ခွေးတွေတုံးနေတဲ့ drone အကောင်အစားတွေကိုတရုတ်ကပြောလို့တဲ့ drone အစားမျိုးဖြစ်ပါတယ်တအားကောင်းတယ်ဒီထက်ကောင်းတဲ့ drone တွေကိုကျွန်တော်တို့တော်လှန်ရေးရေးပေါ်တွေ PDF တွေကပြောလို့နေစစ်ဖြစ်ပါတယ်တရုတ်ဆိုတဲ့ခွေးကောင်တွေကိုလုံးဝကျွန်တော်တို့ဖက်ကနဲ့မ
ม่ยงติบูโลเปียจิมาเลยจายตาเลนกันด้วย PDF ด้วยกันเลยเดียวกูขยุมใส่จับวันเนี่ยซีเซตตัวจับวันเกิดอะไรสุดในโนวิดีโอซิคุยข้อสองด้วยกูมาเจอมันในพิเนเตงมีเหงื่อที่จะลงน่าสนใจอ่ะก็แม้ว่าตอนเนี้ยพี่ดูเล็ดด้วยกูรู้ละเปล่าเลยพี่ดูเนี่ยบูบ้าไม่ละเปล่าละพี่ดูว่าจะมาเราเชื่อหรือลาลูเราจ้าหรอขมิ้นรู้ว่าโอ้มาพี่ดูเลยคุยได้แบบพี่ดูอาจจะบอกเลยว่าขมิ้นรู้ว่าเดี๋ยวจะน่ากะตอนเนี้ยพี่ดูเล็ดด้วยกูเลยว่าบาเพลย์พี่ดูจำรู้ดามีดาวุ่นเนี่ยจำรู้ดาวกูยี่ดาบาเพลย์รู้ขมิ้นรู้บาลูอดีตมาขันเจน่าอะกูจะโคลนบัดดูบาลูส่วนเจน่าเปล่าเจน่าจำมีดาวุ่นเลยว่าขมิ้นรู้โอ้ตะขาเลยจ้าจ้าโชว์ไหมเนาะตะขาจะเลยมาบัวมีเรื่องจ้าโชว์เนี่ยกว่าขมิ้นรู้အဲ့လိုထိန်းချုပ်ထားလို့ရှင်ကြာဆုံးသွားမယ်။အောက်လက်ကဲခံစားချက်တွေဝေဒနာတွေကခင်ဗျားတို့အရင်ခေတ်ကလိုစနစ်ဆိုးကြီးလိုမျိုးတရင်ပို့ခြင်းအာဘာဖြစ်တယ်လို့ညာဖြစ်တယ်လို့မင်းမပွန့်နဲ့လို့ပါလို့အဲ့လိုလုံးလို့မရအောင်နော်။ကျွန်တော်တအားအမှန်တိုင်းပြောတာ။အဲ့လိုခင်ဗျားတို့လှုပ်လာလေခင်ဗျားတို့ရဲ့အမှုအကျင့်တွေဇယိုက်ဆိုးတွေစောက်ချက်မကောင်းတဲ့စိတ်တွေခင်ဗျားတို့အဲ့ဒါပေါ်လာလိမ့်မယ်။နော်။ပေါ်လာလိမ့်မယ်။အဲ့တော့ပြောချင်တာအဲ့စနစ်တွေကိုဖယ်လိုက်တော့နော်။တနေ့ပြည်သူလက်တွဲကူတို့ခင်ဗျားတို့ပြည်သူနဲ့ပူးပေါင်းရမယ်လို့ပြောတယ်အခုပြည်သူကတက်မတော်ဒါမိသားစုတွေတက်မတော်တချို့တော့တက်မတော်ရှင်းရန်ရောက်နေတဲ့စစ်တီတွေလှူခြင်းအောင်မှခင်ဗျားတို့ကလွတ်လွတ်လပ်လပ်လှူခွင့်မပေးဘူးခင်ဗျားတို့လုပ်နေတဲ့မူဝါဒတွေအကျင့်တွေကဟုတ်ကောဟုတ်လားလို့ကျွန်တော်ကပြောချင်တာပေါ့နော်ကျွန်တော်ကနိုင်ငံတော်မှာဒီလိုမျိုးလူကြီးကိုပေါ့နော်ဖားပြီးတော့မှအထက်ဖားပြီးတော့အောက်ကိုဖိတာမျိုးလို့အထက်ကိုဖားပြီးတော့မသိခင်ဗျားတို့ကပဲလုပ်နေတယ်လို့လို့အဲ့တဲ့အားပါအားလုံးအဆင်ပြေပါတော့ခင်ဗျားတို့ကျွန်တော်ပြောတယ်ဦးမင်းအောင်လိုင်းနဲ့ဦးစိုးဝင်းနဲ့အလိန်ခံရတယ်လို့အဲ့ဒါကိုပြောတာခင်ဗျားတို့လုံနေတယ်လို့လို့လည်းဘာမှမဟုတ်ခင်ဗျားဘာမှမလုပ်ဘူးเนาะခင်ဗျားတို့လိုင်းပေါ်အော်လိုက်ခါကြမှာလားရှောက်လုံပေးနေတယ်ကျွန်တော်တို့အသိမပြောချင်လို့เนาะကျွန်တော်တို့ပောက်ကွဲတယ်เนาะပြောလိုက်ခင်ဗျားတို့ခံစားပါရမယ်အဲ့မင်းတို့ပောက်ကွဲတာသူတို့ခရုမဆိုင်ပါဘူးကွာငမင်းဟင်ကိုကိုကိုအထင်ကြီးနေတာအဲ့ကောင်ကွာမင်းတို့ထုတ်ပို့လောက်တာဘလောက်ရှိလို့လဲမင်းတို့ကတလတောင်းထားတဲ့ပြည်သူတွေစီမှာရထားတဲ့ထောက်ပို့တွေလည်းတသိန်းလောက်ပဲရှိတာကျွန်တော်တို့တော်လှန်ရေးတွေကတနာရီရထားတဲ့ဖိုက်ဆံလောက်တော့ခင်ဗျားတို့မရဘူးအဲစီလိုက်တရားဘူးလို့မမခောက်ဆွေးတရားထောက်လို့အဲ့ဒါကလာကြွားတယ်ကွာရှောက်ရှက်မရှိလိုက်တာကွာဖက်ကြီးနဲ့ပြောတော့ဘူးကွာနောက်ဗီဒီယို1029ရဲ့အကျိုးငကြောင်မင်းပါပြောတာလည်းတစ်ချက်တော့ဒါစီကြည့်အောင်အဲ့တော့ကာဗာမှာပြောပြရတာလေးရတော့ statement မှာပြောပြရတယ်ကွာ1027 226ကျောင်းလုံးကွာဒါလေးကိုကျွန်တော်တို့ highlight လုပ်ထားပါတယ်ဘာလို့ highlight လုပ်လဲဆိုတော့ကျောင်းလုံး highlight လုပ်ဖို့လိုအပ်တဲ့အကြောင်းပါဟုတ်ကဲ့ဒီနေ့ကဒီ1027 226တနှစ်ပြည့်တဲ့ကာလလို့ပြောလို့ရတာပေါ့နော်အဲ့တော့တနှစ်ပြည့်တဲ့အချိန်မှာဘာကြီးဖြစ်ကုန်တယ်လဲဆိုတာလေးပေါ့နောက်တစ်ခုကတရားတော်ဒီမှာဖာကတ်ဆိုင်တောင်တိုက်ပွဲအကြောင်းထိနာတာပေါ့ကွာအဲ့ဒီဆိုင်တောင်တိုက်ပွဲမှာဖြစ်သွားတယ်အထဲထဲမှာဖြစ်သွားတယ်အတွင်းရေးဇလန်းလေးချို့ကျွန်တော်ရသလောက်သိသလောက်စုံစမ်းမိသလောက်ပေါ့နော်အဲ့ဒါကိုလေရသလောက်ဖော်ထုတ်ထားပါတယ်ဟုတ်ပါတော့ရေဟုတ်ပါတယ်ဆိုင်တောင်မှာဇိုမေးလီတူဆုံးသွားလို့သူကမကြေမနဲ့ဖြစ်နေတာပေါ့ကွာအဲ့ဒါကြောင့်ရေးတော့မှာဖြစ်မှာပေါ့ဆက်ပြုံးအဲ့ဒါလေးစိတ်ဝင်စားပေါ့ကွာနောက်တစ်ခါမိုးကုတ်ကောက်ကွင်းကိစ္စပါဟာလေလုပ်ထားပါတယ်အဲ့ဒါပါပဲအခုလူပြောနေတဲ့ပြောနေအနန်းကွင်းအနန်းကွင်းကိစ္စလေးဒီမှာဆက်လုပ်ထားပါနိုင်ငံဆိုရင် drop ပေါင်းအလုံး2300ကျော်ချခံရတော့နိုင်ငံကတောင်းခံထားနိုင်တယ်ဒါကိုပြောတာအဲ့တော့ခါတော့အခု1029တနှစ်ပြည့်တနှစ်ပြည့်သွားပြီပြန်ကြည့်လိုက်မယ်ဆိုရင်1029တနှစ်ပြည့်သွားပြီဆိုတဲ့အချိန်မှာပြန်ကြည့်လိုက်မယ်ဆိုဘာထူးသလဲဆိုတော့မေကုန်ကျွန်တော်တို့စမေးရအောင်ဘာထူးသလဲပေါ့နော်ဆိုတော့1029ဆစ်စင်ရေးဆိုပြီးတော့တို့ကတော့ပြောတာတစ်ဖက်ကတော့မြောက်ပိုင်းသုံးဘွဲ့ကျွေးကြော်တော့ဗျာဒါပေမဲ့ကျွန်တော်ကကျူးကျော်စစ်လို့သုံးတယ်တို့ကတော့ဆစ်စင်ရေးပေါ့ကျွန်တော်ကကျူးကျော်စစ်လို့သုံးတယ်ကျူးကျော်စစ်တဲ့ကချင်ပြည်နယ်ကသူ့နေမင်ရတာကျူးကျော်စစ်လားကျားပြင်းနေကသူတို့နေမင်ရရှိတာကြိုးကြိုးရှိလားချင်းပြင်းနေကသူ့နေမင်ရရှိတော့တာကြိုးကြိုးရှိလားဆက်ပြောင်းခွေတာသူတို့ဆစ်စင်ရဲ့ခေါင်းစဉ်တက်ထတာခင်ဗျားတို့သိတဲ့အတိုင်းပဲကြားဖြန့်ကိစ္စပါတယ်ဆက်အာနာရှင်ချုပ်ငင်းကိစ္စပါတယ်တရုတ်နဲ့နေဆက်တွေကတရုတ်ရဲ့အကျိုးစီးပွားကာကွယ်ဆောက်ရှောက်ရေးဆိုတာပါတယ်ဒီခေါင်းစဉ်တွေနဲ့သူတို့ကစစ်ပွဲတပွဲကိုစတင်ဆင်နွှဲတယ်ရှမ်းမြောက်မှာစစ်ပွဲတွေကိုဆင်နွှဲတယ်ဆင်နွှဲရင်အခုဆိုရင်ရှမ်းမြောက်တခွင်လုံးဒီလာရှိုးအခြေစိုက်ရမကပေါ့နော်ရှမ်းမြောက်ရေးစစ်တပ်အကျိုးတစ်ခုလုံးသူတို့ဒီကိုကန့်တပုံလေးနဲ့ပလောင်တပုံလေးလက်တွဲကိုကြာသွားတယ်ပေါ့နော်ကြာသွားတယ်ကြာသွားပြီးတော့လက်ရှိချိန်ထိတော့ဒါတနစ်ပြည့်တဲ့အထိနာဆာကအနေနဲ့ကရှမ်းမြောက်တခွန်လုံးကရှိတဲ့မြည်သည့်မြို့ကမှနာဆာကပြန်ယူနိုင်ခြင်းခွေသားတွေလည်းမရှိဘူးတခါရခိုင်ပြည်နယ်မှာရှိတဲ့အေရဲ့အေယူထားတဲ့မြို့တွေကိုလည်းပြန်ယူနိုင်တာမရှိသေးဘူးတကယ်ရောပေါ့ဒီ1029ဆစ်စင်ရေးဆိုတဲ့သူတို့ရဲ့ဆစ်စင်ရေးလို့ခေါ်တဲ့ကျူးကျော်ဆစ်အဲကျူးကျော်ဆစ်မှာ
ตะเป็ดพอซี้อยู่ย่าบ่ได้မျိုးတွေအကုန်လုံးငနာစကားတနည်းပြည့်တိဘယ်မျိုးอ่ะပြန်မอยู่နိုင်သေးတယ်ဒီတိုင်းပဲလေးချောင်းထိုးစစ်စင်တာနဲ့ပဲပွဲပြီးနေတယ်ဒါတော့ဒါပဂရိရှိတရားဖြစ်နေမြင်တွေ့ရတယ်ဆိုတော့အဲ့ဒါတော့ကျွန်တော်တို့ကြကြနာနာသုံးသပ်ထားပါတယ်ပြီးတော့အဲ့ဒါရဲ့နောက်ကွယ်မှာဇာလန်းချူကိုလည်းကျွန်တော်သုံးသပ်ထားပါတယ်အာပြီးတော့ဒီဇာလန်းနဲ့အားလုံးကနောက်မှာရှိတဲ့ဝါကိုလည်းကျွန်တော်ပြောထားပါတယ်ဝါတော့ပုံအောင်ပြောရင်တော့ကျွန်တော်အမြဲတမ်းထက်ခါတာပြောပါတယ်ခင်ဗျားတို့ကြိုက်သလိုပြောဝါကတော့ဒီပွဲမှာတော်တော်လေးကိုဝါနောက်ကနေကျိုးကင်ချဲလဲသွားတာကိုအများကြီးတွေ့ရတယ်ရှမ်းမြောက်တခွင်မှာတော့တက်အနေနဲ့ကတချင်ချင်မှာတော့ခဏလေးတချင်ချင်ဆိုတာနှစ်ပေါင်းမြောက်ကကြောင်းပုံဘူးเนาะတိတ်မကြသေးတော့ခင်ကာလာရောက်ရင်တော့တက်အနေနဲ့ကြောက်ကြောက်နနာသူကချက်ကလေးငယ်ကလေးဖမ်းသူလေကောက်ဖမ်းနိုင်တဲ့အနေထားမျိုးလုံးနိုင်လိမ့်မယ်လို့ကျွန်တော်တို့ကောက်ချက်ချတယ်သူပြင်ဘိုးဘိုးကြီးတယုတ်ပြီးကြီးစင်အပီးကိုကျွန်တော်ကပို့ပြီးတော့ဆောင်းလာတော့ပါဆက်ပြီးအဲ့နောက်ကိုဆောင်းကြည့်ချင်တယ်နော်ဆိုတော့ရှမ်းမြောက်တခွင်ကတနစ်ပြေးလာတဲ့ခါမှာ 1-0 season တနစ်ပြေးတဲ့ခါမှာဘိုးဘိုးကြီးတို့ကတကယ်အဓိက target သည်ရှမ်းမြောက်တခွင်ဖြစ်ပြီးတော့ဒုတိယ target သည်ရခိုင်ပြည်နယ်ဖြစ်လိမ့်မယ်လို့ကျွန်တော်ယူဆတယ်တတိယမြောက်ဆိုတော့ target တွေကတော့အချမ်းနေရာတွေပေါ့ဗျာနော်ဆိုတော့နောက်တစ်ခုကရှမ်းမြောက်တခွင်ကတိတ်မကြခင်မှာပြန်ရလိမ့်မယ်လို့ကျွန်တော်တို့ကောက်ချက်ချတာပေါ့နော်တခွင်ဒါမဲ့ဘယ်မျိုးတွေကိုတော့ကိုယ်ပိုင်အချုပ်ခွင့်ရဆိုတာမျိုးတေးုံနဲ့ပေါင်းပြီးပြီးတော့ပေးတာမျိုးလုံးအောင်မလားဆိုတာမျိုးလည်းစောင့်ကြည့်အောင်ပဲဒါကတော့ကျွန်တော်တို့ရဲ့အမှန်တကယ်တရားကိုပစီရောဟိုတင့်တော်တို့ကြည့်စမ်းကန်ခွဲရအောင်ပြောနော်အဲ့တော့ဟိုဝါတွေဘာတွေရလဲဝါတွေရလဲငကိုတွေကတဖြည်းဖြည်းနဲ့ဒီပွဲမှာဝါရဲ့နောက်ွယ်ကျုပ်ကိုင်မှုရဲ့ကြီးကြီးမားပေါ်ပေါ်ထင်ဖြစ်လာတဲ့ကဝါလဲသူ့အလုပ်သူစဉ်းစားကြမယ်ထင်တာပဲနော်ဒါတွေကနောက်ဆက်တဲ့ကျွန်တော်ပြောကြရတော့နောက်ရက်ဒီရှိပါဦးမယ်အော်ပြီးတော့ပြီကွာပြီးတော့ပြီမဖြစ်လို့ခင်ဗျားတို့တရားကိုအကူနေကြရတယ်ဟမ်ခွေးသားတွေချန်ပီယံဘက်မှာတင်ထားတဲ့မြို့တွေခင်ဗျားတို့ရရှိဖို့ကြိုးစားနေတာပေါ့ရခိုင်မှာလည်းကြိုးစားနေတာပေါ့တနိုင်ငံတုံးကမြို့တွေကိုရဖို့ကြိုးစားနေတာပေါ့ချီစကားမြို့ကိုခင်ဗျားတို့ရဖို့ကြိုးစားနေတာပေါ့ခင်ဗျားတို့စစ်အင်အားအများကြီးရှိနေတာကိုဟုတ်လား1 million လောက်ရှိမှာပေါ့နော်10 million ပဲရှိရှိခင်ဗျားတို့ရမှာမဟုတ်ချီစကားမြို့ထဲမှာကွာ10မြို့ပေးမယ်ကွာ10မြို့ရနောက်ထပ်20မြို့လာမယ်ကွာမကြိုးစားကြနဲ့အာမချောင်နဲ့ပုတ်ကြရတယ်ပြုံးနဲ့ဒီလားဆိုရင်တမြုပ်နှစ်မြုပ်လာအောင်မှာလမကုန်ကင်မှာတမြုပ်မဟုတ်ရင်နှစ်မြုပ်လာအောင်မှာနောက်လာဆိုရင်တော့လေးမြုပ်သုံးမြုပ်လာအောင်မှာကြည်ထားငကြောင်းမင်းအဲ့ဒါပဲပြောချင်းတယ်ဟုတ်ကဲ့ပါတော့ကင်ချင်းတော့ဒီနေ့ညတင်ဆက်မှုကတော့ဒီလောက်ပါပဲဂျေမက်တင်ပါတယ်ကျမကြီးခုစက်ကြပါ I love you all God bless you all thank you for your time မနေ့ဖန်တတိယဒီလေးနဲ့လာတယ်မှာဖြစ်ပါတယ်ဆက်လက်ရအားပေးကြပါဦး